တမီးလေးမပါဟိုမှာမြင့်တငယ်ချင်းစိုက်ပါလာနေပြီတမီးလေးစိုက်ပါလာခဲ့ဟုတ်လားဘာမှလည်းတမီးကြောက်သေးပဲလား ဟုတ်တယ်အန်ဒီ ကဲ အများကြီးပဲနော် ဒါရဟုတ်တယ် တမီးကလေတမီးတယောက်တည်းလာအများနဲ့လိုက်ပတ်ဆိုင်ရန်ကုန်မှာဆို တမီးကလည်းစားနော် အားနာချက် ခွက်ကအမအဲ့နဲ့ယူလိုက်တမီးကချောင်းအချမ်းဆိုးပါ ဟု လား တ်တယ်အန်ဒီဒီတော့ရာတီဥတုမတင်ရင်တော့ချောင်းနေဆိုးလေပြင်းနေရာပြီးတော့ကျလို့တလိပ်တွေရန်ထွက်နေရ အန်တီစီမာကတော့အန်တီတငယ်ချင်းချောင်းတအားဆိုးတာသူ့အတွက်တော့ပါတာတော့ရှိတယ်အဲ့ဒါတိုက်မနော် ဟုတ်ကဲ့ဟုတ်ကဲ့အေး ကောင်းမှထပ်ပြီးတော့ဂုံစင်းတော့မလားမသိဘူး သေးလေးတွေလည်းဝယ်တော့နော်ဒီတိုင်းချောင်းဆိုးရင်တော့အဆင်မပြေဘူးနော် အေးအနေမကောင်းဘူးလေပြင်းနေတော့မကောင်း အတက်ငယ်ငယ် ကော လေး င်း နဲ့ အဲ့မပြောင်းပြင်းရ တက်ငယ်ငယ်လေးလေးဆိုတော့ချောင်းတအားဆိုးတယ်ဆိုတော့ချောင်းဆိုးတွေရင်ကျက်တွေခန္ဓာကိုယ်တွေပိန်လီ၆ကတ်လာဟုတ်တယ်ရဒါလည်းတောက်ကြည့်လိုက်နောက်တော့ဖုန်းလို့တောက်လိုက်အောင် အန်ဒီပါစေရန်တော့ကောင်းနော် လေပင်ရရနာတွေလည်းသူကကတ်တာဟုတ်တယ်ချောင်းတအားဆိုးကမှလေချောင်းရာကြည့်ကြည့်ဖြစ်လို့ရှိနေသူကတောက်လိုက်တာနဲ့လေချောင်းရရနာတွေသူကဖြေချော့ပေး အ နေ န်ဒီလားပါတစိမ့်လား မနှောမေအမတ်တစေစုပ်ပန်းနာရင်ကြချောင်းဆိုးပြောစေလေတမီး ဒီမှာရေးထားတာကျတော့ဒီမှာတလိပ်ထွက်တာတို့ပန်းနာရင်ကြက်တာတို့လေပြွန်ရောင်ရမ်းချင်းတို့အများကြီးတလိပ်တွေးပါလာကြအားလုံးကြောက်တယ်နော် ရောက်တယ် တမီးလေအန်တီစီကတလေမျိုးတပူးတော့ဝယ်ချင်တယ်ဝယ်သွားမယ်လေပတ်စံနောက်မှပေးမယ်လေ အေးရတယ်ယူသွားလိုက်အဲ့ဒါ အော်ယူသွားလိုက်ရမလား ယူသွားလိုက် တမီးသာယူသွားပြီနော် အေးယူသွား ဖုန်းလေးတစ်ချက် ချောင်းတအားဆိုးနေတယ်တရားမှလည်းကိုးမှလည်းကြောက်ရတယ်အခုက ကျေးဇူးပါကျေးဇူးတင်ပါတယ်အေးအန်တီကျေးဇူးကြောင့်ဒီမှာဒီနေ့လဲချောင်းဆိုးပြောက်တော့မှာကျေးဇူးပဲနော်အန်တီကိုကိုလာအောင်ဒီတော့ကောင်းမှာမဟုတ်ဘူး ကြောက်ချဲဆိုတော့ရင်းစာကြီးလေနော် ဟုတ်တယ်အန်တီဘိုက်ကိုတင်းသွားတာအန်တီဒီစီကလေစားပြီးတော့တစ်ခါပြန်တော့ရတယ်မလား မနေ့တစ်ခေါက်နေ့လေတစ်ခေါက်ညအေးရဝန်ခါတစ်ခေါက်30နေ့30တောင်းရမလို့ အဲ့ဆိုညကြပြန်တော့မယ်နော် အေးညချက်တော့ချောင်းတအားဆိုးတာ အဲ့ဆိုကျန်လိုက်ဝင်နော် တကယ်ချင်းနင်းနဲ့စားထားတယ် စားဦးမလား တမီးရလန်တော့လား မလန့်ပါဘူးအန်တီ အန်တီတမီးကလေအရင်စားတတ်တာ အော်ရနားလေးပြတ်တတ်ပါတယ် တမီးသွားစားရှိလို့ရှင်တော့လိုက်ပါနော် ဟုတ်ကဲ့အန်တီကျေးဇူးတင်ပါတယ်နော် 哎呦我的妈！ ကြည့်လို့